မဘာဖိဖူတပွဲတော့ဒီကောခလတဲ့တဲ့မောတိကပအမှုထောက်ပေါ်တကေမေတဆေကပတင်းနယ်လားလက်တနေရကပကကွာတိစုကမထတကောလိတတခုကဆောလိမာတဲ့ဆုရခွေစဖို့ခွေပတိလက်တစီတဲ့ပူစီဝဲတတတိဘာယတလဲတသုကညောတာကညောတော့တမေပါတလူတပပါနေလေမာလို့တကေတော့ပွဲဒီကောတဲ့တဲ့တနေပကကွာတိစုကမထတကောกษัตริย์คริสิเวปัวแลโอสุคลิตภะนี่มากติตระอลอตโอเมเมทะแลอมาตะแกบะตะภะนี่โอหลอตัตตสุตะคลีบะกะตะโอสุคลีนี่ปัวกอกาบะปะตุปะตะตะแลอะกะโดตะเมเนหลอตะโอสุคลีเมตะสุเกตะเมดิตะกะโตโตอถะเวอะตอปัวกอกาบะโอเวดอตะปะลอตุปะลอตะดอบะกะหึกะยะเนเกปะตะปะกะสะตะเวเนหลอပက်စကတလည်းမတက်တကကမင်းတစုတို့ကလေးပါဝဲအခါတမေတတုပါခော့ပါဝဲတာထဲအတကစတာဝဲဟောပါအိုးနေပါတော့ပွာလဲအိုးလဲအခုအခေါ်တဲ့တဖာအိုးဝဲတော့တတို့သူတို့သာတော့တုပါခော့ပါကလေးသူတဖလို့ခေါ်တတဖလို့ခေါ်ပုံနေလားပွာလဲအိုးဝဲတော့တတို့သူတို့သာကောကမေထိပါပွာလဲပခုခေတကကမေတုပါခော့ပါဝဲတတမေမြာခါပဝဲတစစ်ကောပတုပါခော့ပါနေကီတတိတတော့တော့အဝဲတနေလားပဝဲပွားခရစ်ဖို့တဲ့တဖခက်လဲဘာအိုးမူဝဲတော့တတို့သူပါတာကောကစီလားဖက်ကဆခရစ်စစ်ကတော့အိုးမူဝဲလဲဟောက်ခုခလခါနေအတကဆတလဲအိုးလက်ပွဲဝဲတော့တတို့သူပါတာဟောတတတော့မန်ပလနေကေပွာလဲအတစုတခလေဝဲတဲ့တဖလဲတတူတာအိုးအပုနေလားယဗလာနေကေပွာလဲအတတိတသေတဖပွာလဲအတနာဟုပါတသေတဖပွာသေတဖလဲအစုတကေခေါတကေဝဲသေတဖအသောဘတူလဲခိကတမမှုထာနေကေပွာလဲအသီတဝဲသေတဖနေလားတတတော့တောက်ဖို့ကရပန့်တို့သေတဖစိပဖလားထဝဲလဲကဆခရိနေမေဝဲမှုခုအကတိတရနေလားဘာသာကဆခရိနေအဝဲတယဗလာနေကေဝဲပွာသေတဖအတဆာလဲတကလောကလောညော့ညော့ပူနေပါတကလလဝဲကုဆာယဗလာနေကေတာခာအဝဲစီပပွားတဲ့ဖာလဲကပအိုဝဲတော့တဆုတနာကပပလာလာနေကွေတကမတဲ့ဖာကပအိုတော့တပေါ်ရလောကိသာတော့ကပလဲလောနေကေတအိုမူတကက်ပွားတဲ့ဖာဝီတော့ကပတူလောနေကေတသခုကဆော့အတသို့တသောတဲ့ဖာကပအိုထဝဲဒနေလောနေစိဘကေဝဲဒနေလောတမနုတမီလဲအဘစီဆုပါဝဲတဒီနေလဲနေကဆခရိအတပြန်ပလာတနေတမီထဲလဲတတဆုတလော့ဖိုးအကတော့ပါတော့မေတတ်ကုဆာယပလာလဲအလောဆုလောထာခိုနေလောကဆခရိအတဟိနေကေဘွားကညာတကေအတပညုတ်နေမေလဲအဝဲကကုဆာယပလာနေကေပဝဲတဆုတာအခိုနေလောဘာသာမေမေလဲပဝဲစီတကပါတတုကိတကာအဖောလာပပထထဘသူပသာတော့ပစီလဲပိုးဆုကလေးဝဲပတလို့ပါဝဲကစီတရတဲ့တဖာနေပါပစုကမို့တကေဝဲတာနေလားပမေကွာတိစုကမို့လောက်ကေဒီနေအတော်နေပကတူဝဲစုတကမပိုးနေလားအနော့နော့တခါနေပဝဲကောငါပမေဝဲပွာလဲအစုကေဝဲတစုတကလေးဝဲတဲ့တဖာနေလားပမေကွာဝဲပမေကေဝဲပွားတဲ့တဖာလဲအတုပါခော့ပါတာလဲပတကမတတဲ့ပါဟိုပကပတုပခော့ပါဆဲမဲ့ပါဝဲသူကေသာပွားထော်ဝဲစုကေဝဲတော့ပတူလက်ခိကတပကပစီတိမွေဒနေလားအခိုတတာတော့ပွဲကောကပလို့ပါဝဲကတိတရထော်ဖို့နေလားတဘလူတမလား